လူအချင်းချင်းညင်းဆက်တပ်ပြတ်ချင်းကင်းရှင်းကြပါစေဆင်းရဲလူချင်းအချင်းချင်းကင်းရှင်းကြပါစေမနာလိုဝင်တူရန်လိုချင်းအချင်းချင်းကင်းရှင်းကြပါစေစစ်ဘေးတင်ရှာပြည်သူများစွာမြန်စွာဒုက္ခလွတ်ပါစေဘုံလက်နဲ့လေရင်မိဘကင်းလို့ဝေလုံခြုံအေးချမ်းကြပါစေအပြစ်မဲ့ကလေးငယ်များစွာဘေးရန်ကွာလုံခြုံအေးချမ်းအသက်ရှည်ကြပါစေဘုံလက်နဲ့လေရင်မိဘကင်းလို့ဝေ เนาะจ้ามาอัตเสียจักบาสิดีโลမျိုးတွေရေးပါလားဒီလိုတွေဆိုပါလားမေရီ1 2 3 go အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရေးဘေ့စ်ဘောရီယက်ရှင်ချန်နယ်ကနေကြိုဆိုလိုက်ပါတယ်ခင်ဗျာအခုကျွန်တော်တို့အတူတူတောင်းရီယက်ရှင်လောက်ပဲပြီးလို့လေးရတော့ဝါရှောင်းဆရာရောရဲ့ဗီဒီယိုပဲဖြစ်ပါတယ်เนาะဝါရှောင်းဆရာရောဒီမြစ်ကြီးနားမှာကေစေးတွေလုံနေတာပြီးခဲ့ရပိုင်းကျွန်တော်ဗီဒီယိုတစ်ပုတ်တင်ပ
ဒီကယူနာဆာနာမှုဝင်များမှုဖြင့်ပေးမိပြီသူမျိုးများကိုကဲတင်ခွင့်ရနေပါပြီဆိုပြီးမှာဗောနော်တင်ထားတယ်အဲ့ဒီလိုတင်ထားခဲ့ပြီးနောက်ပိုင်းမှာဗောနော်ဒီမှာကွန်မန့်နေမှာဗောနော်ဒီဆရာတော်ကဒီတိုင်မူကြီးရဲ့ဂယူနာလို့ရေးတဲ့ခါမှာသူတို့နည်းနည်းအစီမပြေဘူးဗောနော်အဲ့ဒါရေးတဲ့အတွက်ဒီ ဝါရှောင်းစရာတော့နည်းနည်းဝေဖန်မှုလေးရှိလာတယ်ဗောနော်ဒီခယူနာဆိုဆက်လုံးအုံလိုက်တဲ့အတွက်ဗောနော်ဒါပေမဲ့လည်းဝါရှောင်းစရာရဲ့ပြန်ပြီးတော့ရှင်းပြထားတဲ့ဗီဒီယိုဖိုင်လေးဗောနော်ကျွန်တော်အခုတင်ပြပေးချင်တာဖြစ်ပါတယ်အဲ့တော့သူစကလုံးအုံလုံးလေးမှားသွားတဲ့ပုံမှာတော်တော်လေးဝေဖန်ထားတာတွေ့ရတယ်ဗောနော်အဲ့လိုမဟုတ်ဘဲနဲ့ဗောနော်ဒီသူတုံးလုံးလိုက်အချင်းရွေချက်ကတော့ဒါတကယ်ပ
မတ်လ၃ရက်နေ့ဒီကနေ့ညနေပိုင်း၂နာရီဝန်းကျင်လာမှာကဲထုတ်နိုင်ခဲ့ဖြစ်ပါတယ်ဗောနော်လူမျိုးကြီးထားတယ်အဲ့တော့လူခုနှစ်ယောက်ကြောလောက်ရဲ့အသက်ကိုကဲထုတ်နိုင်တဲ့အတွက်ဗောနော်ဝါရှောင်းဆရာဓာဒီမှာလူမျိုးလေးပို့စ်ခုတင်လိုက်တာဗောနော်အဲခရုနာဆိုတဲ့စာလေးနဲ့တော်တော်လေးတိုင်ပတ်နေတာတွေ့ရတယ်ဗောနော်တချို့တွေကလည်းဒီဝါသွားတော့ပောက်ကူတော့နဲ့နှိုင်းပြီးတော့ပြောတဲ့အစင
ตองดาวซะพ่อมงก็ไม่ชินมาวุเนาะอะคู่อาจารย์ไม่ติเว้เนี่ยช่องๆไม่เปล่าจ้ะบ่เปล่าฉินน่ะบาอืมเนาะอืมๆเอ้าอะคู่พ่อมงโนโหมาตนัตตาม้องตาณีจ้าเดมาตะแกเนาะอเค้ไม่เจจ้าเดดูฤจ้าเดมาพ่อมงโนบ่รู้เปล่าแก่ยะตะแลสรว่าไม่ติเว้เนี่ยดีไลน์บอนนี่ช่องๆกูอะตะลั่วช่องไม่เสียจ้าบาเนี่ยพ่อมงโนတော့บ่ไม่ผิดกูขะม้าတော့เว้ดุขะยောက်มาเนาะเอ้าอะคู่พ่อมงโน บลาวเตี่ยวเนาะพ่อมงโนก็เบดอมาโหมาบลูเปียวโหมาหัวตัดยิ้มมุดิโหมาเนี่ยโหมาจ่าได้เยยีสิปาดิอัตตะบลาวเก๋แก่ตะแลโหมาตรุเตี่ยวชิ้นสิดตาเตี่ยวชิ้นสิดตาเนาะอะคู่อะห่าพ่อมงสกาลุไม่ซุลุไถ่น่ะบาเนาะ จะกะหล่นไม่ซุลุไถ่เนี่ยไอ้เปียวฉินน่ะก็พ่อมงโนพ่อมงโนก็อัตตะเก๋ไปดาเนาะพ่อมงโนก็อัตตะเก๋ไปดาเนาะเปียวเสียชื่อหิงอกုံลุงกูเปียวได้เปียวได้แท้มาบาเลิกดาเลยสุพ่อมงโนอัตตะเก๋ไปดาเอ้อไลน์บอนก็หนีพี่တော့มาช่องๆไม่เปียวบาเนี่ยเนาะไอ้อะล่ะนี้โตตีนน่ะแหละอะหลุ တင်လိုက်တာအသက်ပေါင်း2000လောက်ရတယ်เนาะเนาะပြောချင်တဲ့အတိတ်ပဲကအဖုံဖုံကဟိုကိုကြီးသွေးတဲ့ထင်မစိုးလို့ပါအဲ့ဒါမျိုးပြောတာအခုဖုံဖုံကအဲ့ဒါဖြစ်စင်နေဖုံဖုံတော့အဲ့ဒါမျိုးအခြေအနေရှိပါတယ်ဗောနော်ဖုံဖုံတို့ဘယ်နဲ့ရဲ့စူးစမ်းရတယ်လဲဗောနော်ဘယ်နဲ့ရဲ့စူးစမ်းရတယ်လဲဗောအမျိုးကြီးဗောဖုံဖုံက
ဟိုအခုပြောချင်တာတခြားမဟုတ်ပါဘူးအဲ့ဒီလကားနေနဲ့ရှော့ရှော့မပြောပါနဲ့ပေါ့နော်ပြောချင်တာပေါ့နော်ဟိုလကားနေနဲ့သူများကုသိုလ်လုပ်တဲ့ချိန်မှာအကုသိုလ်ဝင်မယူပါနဲ့ပေါ့ဒါပေမဲ့အခုကာလကအရေးကြီးတယ်လေအခုကာလအရေးကြီးတယ်ဆိုတာဘလို့အရေးကြီးတာလဲဆိုရင်ဖုံဖုံတို့ကတရားဓမ္မနဲ့တဲ့မှတ်စွာနဲ့ဖုံဖုံတို့ကပြဿနာအဖြစ်တွေကိုဖုံဖုံတို့ကကယ်ပေးရတာလေအဲ့လိုကယ်ပေးရတဲ့အချိန်မှာဖုံဖုံတို့ကနှစ်ဖက်ညှိနှိုင်းရတဲ့ပုံကိုတရားကအကုန်လုံးနဲ့ဖုံဖုံတို့ကလုပ်ပေးရတာဖုံဖုံကဟိုမေတ္တာတရားလည်းအကြီးတယ်ဟိုကိုကိုကိုထင်တယ်ပေါ့နော်ဒေါသလည်းတော်တော်ကြီးတယ်ဖုံဖုံကအဲ့ဒါကိုဝိုင်းထိန်ကြရတာဖုံဖုံကိုဟိုတိုင်းမှုတွေမပြောနဲ့ဟိုဘုချုပ်မင်းအောင်လိုင်တော့တကာကြီးလောက်တော့ထဲ့ကိုမစင်းစားတာကိုခင်ဗျားတို့တိုင်းမှုလောက်ကိုခင်ဗျားတို့ခုနပြောတော့ဖားစရာတွေပါတယ်ဘာအကြောင်းမှမရှိဘူးလိုအပ်တာကိုလိုအပ်တာပြောတယ်အဲ့ဒါသူကရုဏာစိတ်ဝင်လာအောင်တဏှာတက်လာအောင်ဖုံဖုံတို့ပြောတယ်လေသူ့ဖုံဖုံတို့ပြောတယ်ဟိုမှာရေမတော့သေးတယ်လူရှိတယ်နော်ဟိုပုံကြီးကိုကြည်စံမှန်သွားတာတွေရှိတယ်ဟိုမှာအခုအဲ့ဒါမကြည်စံမနေ့အဖွားတယောက်တည်သွားပြီခင်ဗျားတို့နည်းနည်းကရုဏာစိတ်လေးမေတ္တာစိတ်လေးပါညာဆိုတော့အဲ့လိုမျိုးကိုယ်တိုင်ကိုဖြစ်တယ်တို့ခင်ဗျားလဲဒီတိုင်းမှုတွေလာပြောတယ်တိုင်းမှုကလဲဘာမှကိုတို့ကိုယ်တိုင်မှာဟိုးအထက်ကိုစောင့်ရတာအဲ့လိုမျိုးဆရာဖုံဖုံတို့ဒီတိုင်းမှုတွေတော့တနာနေတာသူတို့ကဖုံဖုံလောက်လို့တော့မလုပ်ဘူးအဲ့ဒါသူတို့ပြောတယ်ဟိုနားလေခွန့်လို့ပေးပါတဲ့နော်ဟိုသူတို့ပြောတယ်ကကဆိုတာဘာလဲတော့မသိပါဘူးကကကြီးလာပါညာပေါ့နော်ဒါသူတို့ရဲ့စီရေးတွေဖြူဟာတွေကြတော့သူတို့ဘာလို့အဲ့လိုဖြစ်တဲ့ချိန်ဖုံဖုံတို့ကပြောချင်တဲ့အတိတ်ပဲကဟိုအခုကြည့်လေဖုံဖုံတို့စွန့်ဟိုဖုံဖုံတို့ဟိုထားတဲ့စိတ်ထားကိုကြည့်လေဒီလိုအစဲတရားလဲဖုံဖုံတို့တွေးရတာပဲလေဒါပေမဲ့ဖုံဖုံတို့အစဲတရားကြားတဲ့နေ့မှာလဲမှလဲမရှင်းပြန်ရင်လဲဖုံဖုံတို့ကဟိုထင်မစိုးလို့ပေါ့နော်အဲ့တော့ဖုံဖုံတို့ကသူ့တနာသူ့ပြည်သူတွေကိုတနာအောင်ပြောလိုက်တာမရမကပြောတာအခုဖုံဖုံတို့ကိုဘလောက်တောင်စူးစမ်းရတယ်လဲဆိုလို့ရှိရင်အောင်မြင်နှစ်ကနေရွှေညောင်ပင်ဒီနှစ်ခုကိုဘလုံးတို့ဘလောက်ဟုတ်တက်ပြီးကြွားတဲ့ထင်မစိုးလို့အခုစဖုံဖုံဖတ်ကြည့်လိုက်တဲ့အချိန်ညမှာဟာရေးထားတာတောက်ကဒုံးနေပါရင်ညာနေရှောက်ရေးထားတော့ဖုံဖုံကမကောင်းပါဘူးဘာလို့မလဲမုန်းတာဘုံကြီးကိုဖုံဖုံတို့မမှန်ကန်ကန်လေးဟိုစေတနာထားပြီးအားလုံးကိုကယ်ပေးတာဗမာပြည်မှာနှစ်ခါပဲရှိတယ်နော်အဲ28နေတော့ကတော့ဆန္ဒပြတော့ကဒီအာနာသိန်းတော့ကဆန္ဒပြတော့တလပြည့်တဲ့နေတော့ကဗမာပြည်တပီလုံးမှပြစ်တာဖုံဖုံဒီမှာကယ်ပေးခဲ့တာနော်ကယ်ပေးခဲ့တာတယောက်မှဒီရဲတွေကအစစောင့်ပေးရတာဖုံဖုံပြောတာပဲအဲ့ဒီမှာလဲအဲ့ဒီရဲမှုကြီးတွေရဲမှုကြီးတွေကိုဖုံဖုံပြောတယ်အာခင်ဗျားတို့ဒါကိုသားသမီးတွေပဲဖုံဖုံပြောဖို့ပြောနေပြောပြအဲ့ဒီနေ့ကခင်ဗျားတို့ကိုသားသမီးတွေအရွယ်တွေပဲလူငယ်တွေဆိုတာသူတို့ရင်ထဲရှိတာပြောရင်တဏှာကြီးဆိုရင်တဏှာကွဲပြောပြီးပြီးသွားပြီပေါ့အဲ့တော့ခင်ဗျားတို့ကိုသားသမီးလို့ကရုဏာမေတ္တာမထားနိုင်ဘူးလားဒီလိုပြောရတယ်လေအခုဒီတိုင်းမှုတို့ဘသူတို့ကိုလည်းခုနကကရုဏာမေတ္တာမထားနိုင်ဘူးလားဘာညာပြောရတာပေါ့ပြောတော့သူတို့ကအဲ့ဒီကရုဏာမေတ္တာလေးတက်ဝင်လဲတဲ့အချိန်ကျတော့ဩဒီလောက်လူပေါင်းထောင်ချီပြောပြတယ်ဆိုတဲ့အချင်းကြတော့ရေးရတော့တာဗောကရုဏာမေတ္တာတွေကရုဏာစာနာမှုဝင်မြမှုဗောလို့အခုတို့ကမေတ္တာမဟုတ်ဘူးဗျတို့မေတ္တာဆိုတာကိုယ်နဲ့အတူတူချမ်းသာတို့မေတ္တာတော့မဟုတ်ဘူးကရုဏာစာနာဆိုတာတဏှာသွားတာလေဘုံဘုံတို့ပြောလို့ဟိုမှာတည်တော့မတည်လက်တယောက်လည်းတည်သွားပြီနော်ဖုံဖုံကပြောတယ်ခင်ဗျားတို့ဒီနေ့မပြောရင် line မတက်ပြောမှာတိုင်းမှုနာမည်နဲ့တက်ပြီးပြောမယ်လို့အဲ့လိုပြောတာဖုံဖုံကမျက်မှတ်တယ်လေမင်းကြီးအခုတိုင်းမှုရဲ့ PSO ဆိုဟောကောင်းငငယ်လေးပဲရှိဦးမယ်ဘာလဲဖုံးပြည့်ဆိုလားဘာလဲညာလားနောက်တိုင်းသားရေးရဝင်ကြီးမင်းကြီးလိုက်
Pomo Balu off like the lesser. Or Pomo PCG Lua Pomo Bigani Ha Pomo Badai Gons on here Doda GB Chanodo O Ludigada Tikan Yada Pomo Ye Alam Malu Bandamans of Pomo Hada Eh Ugunja Ugunja got Pomo Jamitia Piara No Pomo Mania Tanyalo Senza Lumia Wu Pomo Machesia Wu Pomo Doda Tingma Mesoma The chain to what Tainera No. I don't know if you're a Pomono. I don't know. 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 I No, era pomono era kona biogene, who said a ludi, let's say solo or moho, would have met. Era who said a go, pomongo, the cabian bidoma, saka sape pare, rubanya rubano, o taimu pare, rubarunya, ten wamzo lubiora, bama pazia malubu. No, Yahansura titi dana bioara. Sakabion titi dana bioara. Ah. Oh, a baro, bomuro, bota, taimuro, dilo, mabiobu. Dagaji, daga, dilo, bioda. No? Era, pomo, bioda, canado, ku. Dima, alma, cupiola, debido, ado, mira, quello, ma piada, cupiola, dago. Simbiara. No? Biotena, u, cubo, piolo, u, surate. No, Google, Piolo, Sello, and I tell Yimichi, a cool Pomono, a cool bapil the lesson in a cool shish out this way in the Pomono, Napago Kayara, Lee Napago Kayara. No, El Kero Camaro said, Aribari, Yare, Hutimaku, Osaka Zapaga, Barero, Baro, Yaru, no, O Pony, O Baleho, Mapiduce, Towner, Bale, Pude, Towner, Wada, Waru, Ne. Pokuro ne kamaru ten wamzulu pomo suye mi biora. No? Era do melobane kamaru homom biora hotene yere. Hodema pomo yere oma a chini a ya balu a chini a ya yin sanga lesura. Why mone makana kachin lungeri please omade da da ku. ပြောပြတာအဲ့တော့ဆိုလိုချင်တဲ့အဓိပ္ပာယ်ကဘုံဘုံပြောတယ်ဟိုမှာကြီးစံတင့်တာတဲ့ချိန်စာတင့်တာနဲ့မတူဘူးလို့ပြောတယ်လေအလကားနေရင်နဲ့ဘုံဘုံတို့ပြဿနာမရှာပါနဲ့ပေါ့နော်အလကားနေရင်နဲ့အလုံးမဲ့အခုဒီမှာ အဲ့တော့စဉ်းစားရည်သူများတွေကလွတ်မြောက်မှုကိုအရန်ဝမ်းတာနေတဲ့အချိန်မှာဒီလိုကြီးကိုရှောက်ပြီးတော့မှဟိုပြောတယ်ဆိုတော့ဘယ်ကောင်းမလဲအဲ့ဒါမျိုးပြောချင်တာပေါ့ဘာပဲပြောဒီလိုမျိုးဖုံဖုံတော့တဏှာအောင်ပြောတဲ့အတွက်ကြောင့်လို့တိုင်းမှုတွေတဏှာလာတာပေါ့နော်စာနာလာတာပေါ့အဲ့လိုတဏှာအောင်မပြောရင်ဘယ်ရမလဲရှေ့မှာဖုံဖုံအော်ထားတာ တော့ဒီတိုင်းမှုတွေကိုဘုံဘုံတော့ပြန်တနာနေရတာသူတို့ဘာမှမလုပ်နိုင်ဘူးသူတို့ဘာမှမလုပ်နိုင်ဘူးဟာအထက်ကိုစောင့်ရတာတိုင်းမှုတာဖြစ်နေတာသူတို့အဲ့တော့မနေ့ကပြောတာအဲ့ဒါသူကနော်ဟိုတိုင်းမှုပြဲဆိုဆိုဖုန်းတော့မကန်ရဲတော့ဘူး မထင်နဲ့မထင်နဲ့ရှောင်းမပြောနဲ့ခင်ဗျားတို့အဲဖုံဖုံပြောသလိုလောင်းခင်ဗျားတို့မပြောရဲဘူးเนาะဖုံဖုံကလှုပ်တယ်လို့အဲ့ဒါဒီဒီလောက်ဆဲတာလူနော်ဟောလာလာပြီးထည့်ပြီးမဆဲနဲ့အခုလဲဖုံဖုံကခင်ဗျားတို့ကိုဟိုဘောနော်အံ့ဩလို့လေအံ့ဩလို့အံ့ဩလို့တလောက်ပြီးလှုပ်ရတာခင်ဗျားတို့လာပြီးဆဲနေတာဖုံဖုံလှုပ်လို့ဆဲတာကိုလှုပ်လဲလှုပ်ပြရတယ်ဆဲလဲအဆက်ခံရနေတဲ့ကွာဒီလိုမဟု
Pomon Dolu Lemo, Pomon Payadago,
Yarana Tuma to go see the Maria to go and Pomono Kebidali, no? Hala. And I don't know Pomona. Oh, a season machine will go nine lizard and Ajama Pomona. Tabidoma, ah, be all like Baume, Oma. No? Alumnio. So that in my shop, said that in Macoma, who alumnio one, no? Jay and Sansa in Serra. No? I sent Nancy that you said a Pomona alumnium low coma, no? And now Jay and Sansa Sinchimba, Piochena Valley, no? Oh. I could be a pomo, sell a pomo, a chow, be a mobu. Now a yin, a chow, yellow, and pomo, a gay, a sayam, a sari, a myai, bamabian, yinchan, a mobuli. No? I don't yinchan, a mode, the young pomo, a pomo, no, a payata, the young pomo, a lung chone, each and a lung chone, need outside, a pomo, we may be the chinchin yarrow, pomo, a alone as a sire, any time you see about eh, bono. I don't know, Camaro, alumu, low light, Lucy, eh? Pomono, now she shall get the yamme pogode, oh, Pomono ga, a lubare, bono. Eh, Pomono ga, oh, and now shep shed up, oh, Camaro, pidu de Benina Valley, Pomono jaro, Payadaguna, Pomono aro, long chong itambare. Oh, the Matiola, the me, Pima Padi, Babushin, a Pomo, Omi Dima, Sitaka, Ludinet to do Chinese Eba, eh, the Pomono, Yadalo, Hola de Be, a colon Luba Arabo, no? Era Pomon Piochenaga, Era Liba. A jump in Banera. Jibu Lemishibu Bocona Adanet. Senzare, oh, Joare Tinne, Omele, go you no need a Timelis or Nida. My promoting Hanalu, G. Lido. Oh, the Louis said as we know. Conna Pio the Lubon, eh, Babe, Alonti, or no? Pioa, my babe, or no? Oh, Pomon was sailor, Pomonga. Oh, Alumu, Jesus, Shinji, Bulu, ate the warm hole. Pomono, she shall. A Pomona, Susan, Eludi, the Pomono, she shall gay out, Oma. No? She shall my cuny jaya, Oma, or Ludario. No? Columio, Nemaka, Pomonga, Kachini, Shani, Lisuri, Krishani, no? Buddha Badari, Islani, Dari Machi, Pomonga, Lu Vegide, Luna Doka Vegide. A good imagi Sitaka Lude, Cotara Bar, Aumi Tema, Copomo Limon, a good Piobe Labili. Okay, Pomono. Era li byo chin na ba no pomon at 60 jaw bi no ho at 60 jaw bi ai 60 jaw de atwe ma pomon no lu bon 60 jaw ma ka hu pomon no atat de kae kae de ai ma no pomon no a lo ho byo chin na ga ai da chang lo alaga ni ne ho akutu ma yu ba ne shao ma sae ba ne pomon sae lo pomon wa ba ma ma phit bu pomon byo chin na ta khu de ga Promotion, my blue, pure the less of media in my tea like Pomo by Piota the lesser. No? Ero Piochenaga. Oh. Allo Alagani, eh? To me, I moody da pinned it, Chima. To me, I alone it, Chima. No? Moody da, Mapuana in our ma. Machinani in our ma, say that. Think I like Balu Piochenaba, no? Pomono de ma Ludado is genia moody, the Lu Piyashi Jimaho, the Luda Sanjina Pity, the Mahatma Gandhi Pure. Hello, no, Pomono, yeah, Rajang Lu. Again, Oma, she did it. She got it, Pomon, a telugi. Oh, Balomana Lu near a lemmatibu and a pungi. อีอย่างนี้ภิโดนําเพชรทาละละเราไม่ติดอะคือตลอดเราไม่ตุยกูตู้หาแลพ้งบดุแลไม่ตุยกูเลยอะไรမျိုးเลยเนาะอืมเออพ่อมโนก็อะลุอเนทาမျိုးရှိပါတယ်ဗောเนาะအဲ့ဒါကြောင့်လို့ဟိုအလုံးเนาะအလုံးဘာသာအတီးတီလူမျိုးအတီးတီဖုံမုံတို့ဟို
ဒီအချိန်မှာเนาะဒီအချိန်မှာစေတနာကိုเนาะကိုယ့်ရဲ့ဟိုဘောเนาะဘုံမအမှန်တိုင်းပြောပြမယ်เนาะဘုံမတို့အခုဒါဒီအရန်အပျော်ကျူးတယ်เนาะဘီယာမှုတယ်အရက်မှုတယ်လို့ဘယ်လိုဘောเนาะအပျော်ကျူးနေရမယ့်အချိန်မဟုတ်ဘူးရှိတာလေးနဲ့ချွေစားเนาะ โอ้วินวินอินคัมเลชั่นเอาซีลีบาลีดายောင်းเนี่ยยောင်းเนี่ยติ้งท้าติ้งท้าเมซ้าชุยตาซ้าบาตายีลีลงสออะหลุเนียะแมฉิงอนุปัญญาวาทนาปาลุชิงกุบากุไอ้มาแฟมิลีลีเนี่ยไลฟ์โชว์ลีกุบากุลงอะหลุเนจามาดิโลดิชอกเซเนียมามะหุบุเนาะกุพ่อมงนอกุยางกงนี่บ้าดิกะละดิมาซอนะดาเรียดาอินเตอร์มาเรกิสสะดิเนาะบะลูนี้เนี่ยมา อลุ่ลงไม่เอาบาตาเยอนิทาเนี่ยပြောมั้ยဆိုလို့ရှင်သူကပူဆိုးတာကငါးပါးသီလချိုးဖောက်တဲ့နေရာဖြစ်တယ်အဲ့ဒီငါးပါးသီလချိုးဖောက်တဲ့နေရာတွေမှာကိုအဆူတော်တွေကသတ်ဆူတဲ့ဥစ္စာကချီးမွန်းတိုက်တွန်းသဘောတူတယ်တကုတ္တုပဲဖြစ်ဖြစ်အကုတ္တုပဲဖြစ်ဖြစ်เนาะချီးမွန်းတဲ့သဘောတူတယ်ကိုယ်တိုင်လည်းပါတယ်ဆိုလို့ရှင်အဲ့ဒါအတူတူပဲ เนาะสรุปပြောချင်တာတိုင်းပြည်ရဲ့အချိန်တွေကခုဒါတစ်ဆက်တက်တာခုနဆဲတာကိုပြောရင်းနဲ့ပျော်တဲ့ဘက်ကိုသွားလိုက်တာပေါ့အဲ့ဒါတွေအရန်ကြီးကြီးတယ်အခုဘာမှကလပ်မှာဆိုတော့အခုကကြည့်လေမပျော်သင့်ဘဲနဲ့မပျော်သင့်တဲ့အချိန်မှာပျော်လိုက်တဲ့အတွက်ကြောင့်လို့ဘာဖြစ်လာလဲဆိုရင်အခုမြန်မာစတန်မှာဆီယမ်မြင့်မိုးအောင်တို့ဆဲခံလိုက်ရတယ်လေဘာဖြစ်လဲဒါအဲ့ဒါ อเปียวเตียมาอเปียวดีอเปียวไม่เปียวแม้เฉยมาเปียวไล่แต่เฉยเปียวได้เฉยมาเปียวยินเนี่ยจ่อทัวล่ะสภาวะเนี่ยฉะนั้นไอ้อเปียวเปียวลุผิดตาตูสภาวะเปียวม้าด่าดิตูเปียวไล่ด่าดิตูไม่ใส่เนี่ยใส่ท่าเนี่ยพ่อม้งน่ะกูจะไม่ติดหูเลยเนาะแต่เป็นแม้บาผิดเลยอเปียวจุลุอเปียวจุลุผิดตา เนาะไอ้นี่ดีเฉยมาอะไรบ่อะไรนี้ผมมึงก็ပြောจินน่ะบ่าดาแล้วตะเฉ็ดပြောจินน่ะบ่นี่เนาะเอ้นอกพี่တော့คุณน่ะอะคุดีดีกระนี้หลูดิเกลาได้กฤษะอ่ะแหละดากูณเพ็ดลงกูပြောด่าบ่เนาะพ่อมึงโนดีปิดูดิโกคุณน่ะပြောตะโลบ่สิตตะเผ็ดก็แลตริท้ามาช่างโหช่างมาอะคุสิตตะโกติเตชะๆหลูดิก็ดีปิดูดิโกเป่มิณีได้สิตตะก็จิเป็ดหลุดตาล่ะ เนาะปิดูฤหลุบๆไอ้สาจี้กูไอ้เนี่ยกูพ่อมงค์โนก็เนาะอะกูด่าพ่อมงค์โนด่าดิกะนี่ดิกะนี่ดีโลอะกูอะกูเม็ดน่ะยะเลยบาเป้เปียวๆลุบไปได้เลยสร้าโหเนาะเนาะ ตรุก็อะห่ากูด่ากูบลาวอ่ะหลุดตั้วได้แหละจิตูดิแกเออตรุดิอะกูไตมูยนี่เนี่ยเสร็จตัดเลยแล้วตรุดิตะคอกกูตรุหนองได้ยัดเต็ดน่ะบ่นอกตะคอกไตปั้วเพิ่นลงชิงปิดูดิกูอะยินทุบช้าๆตรุมาตรุเปล่าจินน่ะอืมอะ ဖုံးမုံးတို့ဘယ်လောက်ကြိုးစားပီစီဂျီဆိုဘယ်လောက်ကြိုးစားရတယ်မှတ်တယ်လေဒါဖုံးမုံးဒီမှာပြောတာလို့ပြောချင်တာပေါ့လေနော်အဲ့တော့ဒီဘက်ကစစ်တိုက်တဲ့လူတွေကိုလည်းဖုံးမုံးတို့အဓိကပြောတာကပြည်သူတွေကိုဒီလိုမျိုးမဖြစ်အောင်ဒီမှာမြစ်ကျန်းနားရှိတဲ့တိုင်မှုဘလို့အကုန်လုံး KIA အကုန်လုံးကဒါအဖက်ဖက်ကနေပြီးတော့မှဟိုတို့ဂျနီဗာ convention တို့ဘာလို့ရညာတို့နဲ့ကိုက်အောင်လုပ်မယ်မကိုက်တာကဒီဘက်က စစ်တပ်ဘက်ကမကိုက်နေတာအဲ့ဒါကြောင့်လို့ဖုံဖုံတို့ကဝင်ဝင်ကဲကဲပြီးနေတာကဲပြီးနေတဲ့အချိန်မှာဒီမှာမေတ္တာကရုဏာအကြောင်းရှင်းပြလို့စာနာနားလည်ဖို့ပြောတဲ့အချိန်မှာတိုင်းဘူးကစာနာနားလည်ပြီးပြီးတဲ့မှာနော်သူလဲသနာစိတ်ဝင်အောင်ပြောလို့သနာလာလို့ကဲလာလို့ဖုံဖုံတို့ကကရုဏာစာနာဝင်ရမှုလို့ရေးတာလေဘာမှားတယ်လဲနော်အဲ့လိုပြောတာ အဲ့တော့ပြောချင်တာ
No, I don't know. I look bad. Oh, you're not going to. Oh, same as always, I'm a dreamer on the net door. I'm only at a savvy or my look that lude. No, and say that lude. No, Alagani and Wimido, ma, I could do you that lude. Melojabane, Lupiora, Pumbongo, Selu, Pioram Hobu. Look home and let alone. Tayamia tata. No, Maman Kankan, Lady Lulilo, Bini, that was Abu. Pomono. Papa, no, Alumio, Winsede, so the Chinjado, Macamubo, and I live Yojanava, no? Nobido, Alone. Pioyam at Chimo Babu, Biamu, Aja, you know. Over my car, a young one, so Puso, at a barrier, and I got time be to get a notion better. No? A who cobago, a macobago, umbrella, lena, halana, studio, canyon, and no, conabulo, senior nisha, bidumiazo, and mianzo, doca, lubazi, sawin, ni, jama, simpi, pizum, jabazi, daddy, yibala, daddy, sobala. Lu changing yinza tapia jink in Shinja bazi, senior lujin changing in Shinja bazi, Mana lu into yan lujin changing in Shinja bazi, Sibetin shapi du miazo and mianzo adoka lubazi, Bone lenna lay in me be kinlo way long chong itanja bazi, Pimakaling and miazo be yanqua, long chong itan tashija bazi, Bone lenna lay in me be kinlo way, no. Jama at the Shijabazi, Dilomuri Jibala, Dilori Subala. Not a kaku di beka, mani repoguri. Sit up a kaku anadino, mani repoguri, let them wega ya out. Hala, a mammy, a man being singing, tonda, baduma, manantanangano, alone show needed a monza. Dama, then we got to be a sonda nanjabazi gondadi. A yasemena nashija, a ria, the moody mette, dangamene. Two rows into Romia, Nakaunamia, Bonuga, Yamanangan, Nanganado, Senya, Kimpia, Chanda, Ya, Adamasi, Bekinlo, Wayon, Gruna, the Mado, be getting some show, Nanjabazi, the D, Dilu the Chenisovala, Dilu the Chenisibala. Mapionello, Mapioli, Nupinia, Surare, Seman, Nupinia, Surare. Bada ye babe, Simman Nupinya, so the pinya ye babe. No, Nupia the money, a young yeacher, a time you get in Yama, but the Yamanese. Dilo bari, Caladima, Sunia Marago, Pioram Hobu. Pidu de the con apisi me. No, a sorori, Mieni, Mena, Miladane, Mena, mien, 600 Javazi. Go atanja. Second, I yajabazi, so I knew Benya Sura, I eat a chin in New Yawama. A who are me more on Lubiola and go once and wind the mass when you wind long Nijara. Pomono Alumule Maluchemu did emala. Alumu Biochena, a nubina, the marine, a badaye gongs on the Seta, Seta Pidame, Seta Nalona Shiame, a nubina, the ma, a nubina, Nalona Shiame. No? Tolay the male, Tolay alone the mat, Nalona Shiame, Pony Ale, Pony Nalona Shiame, Pidu Ale, Pidu Ye, Tawan Nalona Shiame, Tau Pionera Pomono. Yahanobe, Bear Bayin, Bear Time Muma, Pomono, the good Ganji, Pionis Yamalu. No, I tell my Pomono Mabau. No, Time Mumakalo, Bar Bojo Gypsy Navy, the Gajibe. Yojana at a social mobione loop Yojana. Pomon Natong set the Gregane. Kenera, Kuchindi. Kenere do them. Kenny in a Chowna Winalo, a token like Mount Hoda. Doka Yoda Lude, Chong Yola, a tolik and a monik and a Mount Hoda, Meji at a Gonomo. Eba, along song da bare, no?
Mimi de tila tamari pinya chimya de siadori pinele, tama marabia. A mimi go says of jada pokurile, nale on shimbiavare, noma sevane. No? Go selo kumajabu. Pidu rego alumu, makeviama chowde. Erezanum sejane. Now bari kalade, a young apio junior, a person she de lude. No? Ari pokuri ale. Pidu de go, Nangang, a chopu de tete chin, yeba, soba. No, ain't any unblood show so loyare, no? Di chenga labiro, di chenga labi, a take when it had do. No, Luane, swinny red do there. In madango, Kona Anubina, the one and Malay Perber and Nalona, Malada Anubina, of Alumuri Pitome. Pony de ale. ပြည့်တဲ့ပြည့်တဲ့ဘုန်းကြီးနှလုံးသားနဲ့ကိုတယောက်တည်းလုံခြုံနေတဲ့ကိစ္စကိုစားနေတဲ့ဥစ္စာကိုကတော့လုံလုံခြုံခြုံနေအခုဒီလိုကြီးနေနေရတာအဲ့ဒါလေးတွေကိုဖုံဖုံလို့နည်းနည်းပါးပါးဝင်ရတဲ့ဘုန်းကြီးတွေမြန်မြန်ပေါ်ဖို့လိုမယ်နော်အေးဒီမှာအာနာတိုင်းနဲ့အုပ်စုဘက်ကစစ်တပ်တွေပဲရှေ့တန်းမှာရောက်နေတဲ့ပုံကိုယ်တွေဒီဟာတွေကလည်းဘာပဲပြောကိုယ့်ဘက်ကို စစ်ပွဲရတိုက်ချင်းတိုက်တဲ့ဥစ္စာကိုခုနပြောသလိုပြည်သူတွေကိုကာဘာလောက်တာမျိုးပြည်သူတွေကိုညင်းစဲတာမျိုးမလုပ်ရဘူးနေဒီတိုင်းမှုတွေဘိုလ်ချုပ်တွေကလည်းဘာလို့မလဲယဟန်တော်တွေပြောတဲ့စကားဆိုလို့ရှိရင်စာရဲပေတဲ့မှာရှိတယ်ယဟန်တန်ခါကိုလုတ်ပေးမယ်ဆိုရင်မလုတ်ပေးတာနော်ပေးမယ်ဆိုပြီးမပေးတာအဲ့ဒါမျိုးလုတ်တဲ့သူက ยันตังกาโกลุบไปเหมือนสอยิงไม่ลุบไปดาเนาะเป้เหมือนสอยิงไม่เป้ดาเอ้อน่ะမျိုးอศีพยาว้าช่างโกช่างค้านน่ะหุบบาดล่ะอศีพยาไม่หุบอะล่ะแต่ตะดิ้นนี่เป็ดนี่ดาเอ้มะนี่กะมะนี่กะผิดแต่อุษาแลพုံมုံนูก็หยอดดาเปลี่ยนล่ะอะลุผิดတော့โหงาเซ่ชิกกะนี่โกบกะกะนี่ฟงลั้นเสร็จเดกูช่างโกตึ้งโนเหมือนสอหุบดล่ะพะยาเด้อ မင်းကဘယ်သူလဲဆိုဂောဘကအေးဘာလို့မလဲဆိုဥမာ50ရှစ်ဘုန်းကြီးကတွေးတွေတိုးနေနေနဲ့ဝါရှောင်ကိုမေးပေးပါအောင်လို့ပြောတာမဟုတ်ဘူးမနေ့ကကားလားနဲ့မှာအဲ့ဒီမှာသူတို့မှန်ချပြီးမောင်းဖို့ပြောတဲ့အစကိုကားရခိုင်းတာမရက်ဘူးအေးအဲ့ဒီမှာတစ်ခါတည်းအမှန်နည်းနည်းပါးပါးနေရင်ပဲရိုက်လိုက်တာအဲ့တော့ကားတန်းကြီးကဒီလိုဖြစ်သွားတော့ဟာဘာညာလို့အခုလဲဖုံဖုံပြန်လာတော့အဲ့လိုမျိုးဖြစ်တယ်
အဲ့ဒါပြောချင်တာအခုဘာတွေရှောက်ပြောမှန်းတော့မသိတော့ဘူးနော်အဲ့ဒါတော့ချုံလိုက်ရင်ပြည်သူကလည်းပြည်သူတာဝန်နှလုံးသားနဲ့နေပါဖုန်းကြီးတွေကလည်းဖုန်းမုန်းတို့ဖုန်းကြီးတွေကလည်းအဲဖုန်းကြီးပီတာတဲ့နှလုံးသားနဲ့နေနေအောင်စူးစမ်းကြရမယ်ပေါ့နော်အမှုပညာသမားတွေလည်းဒီအချိန်ကြီးဟာအပျော်ကျူးအားအချစ်ရေဟာအသေးကွဲလွန်ဆွေးနေရမယ်ပြီးဘီဟာအရက်တောက်ပြီးဘာမှဆိုပြီးပျော်နေရမယ်အချိန်မဟုတ်ဘူးကဲဘာကလူတွေကတက်တက်တမင်ကအမှုပညာသမားတွေကိုစကလုံးတစ်လုံးထွက်ဖို့ကိုနစ်ဆယ်ကြီးကြာတာမျိုးရှိတယ်၃နှစ်၂နှစ်၃နှစ်အဲ့ဒါကြီးကိုဘီဟာခွတ်နဲ့ဟိုမှာအရက်မူးပြီးဆိုနေတဲ့လူမှာတကြွေပြီးဆိုနေတာနှမျောလိုက်တာဒီတချင်းစာသားတွေကိုဒီရှင်ဘတ်တွေကိုနော်ဒီအချိန်မှာမတရားကြီးတခါတည်းဟိုမှာစီးပွားတွေအသေးရှာနေတဲ့ဥစ္စာတွေနော်ဝိသမလောဘတွေလူတွေတလောက်ဒုက္ခရောက်နေတဲ့ဥစ္စာကိုမညာမတလောက်ကြတာလေဒါတွေမလောက်ရဘူးတထေးကလည်းတထေးစီကံတထေးနှလုံးသားရှိရတယ်အေးစစ်တိုက်တာလည်းစစ်သားကလည်းစစ်သားနှလုံးသားရှိရတယ်တော်လန်ကြီးကလည်းတော်လန်ကြီးသမားနှလုံးသားရှိရတယ်ဒါလေးပြောချင်တာပါအေးဆဲတဲ့သူတွေလည်းဆဲမယ်ဆိုတိတိကျကျစဉ်းစားပြီးဆဲနော်ပြောချင်တာကဲအလုံးရဟန်းရှင်တို့တိုင်းရင်းသားပြည်သူတွေကြည်ပြူညီညွတ်ငြိမ်းချမ်းကြပါစေလုံးချုံလွတ်လပ်ငြိမ်းချမ်းတရားသောရွှေပြည်သောတည်ကြည်ကိုတည်ဆောက်နိုင်ကြပါစေလူအချင်းချင်းညင်းဆဲတပ်ပြတ်ချင်းကင်းရှင်းကြပါစေဆင်းရဲလူချင်းအချင်းချင်းကင်းရှင်းကြပါစေ
sit bathing shall be do miazwa, Nyanzwa in ya 2009 queen yabazi. Sawin ye jama ye assembly pizon jabazi. A pimak a leeting a miazwa. A pimak a leeting a miazwa, be yanqua, jama deshi jabazi. Bone lenna lay in me be kill away, long chong echa deshi jabazi. No, the Anathena, the Gajido Usudin, who set up Usudigale, a mammy, a man being singin, don't that, but do mamma nine, than I alone show me that a monza go, the madam we got on a Santa Nanjabazi. Dolan ye the Mari Gale, Conna Biodolo, Pidu Gibu Ninute, Pidu go Matikaide, Dolan ye the Mari, Pida Jabazi. Pidu de Gale. No, Pidu Nalonane, Alo di Chema Lonong Chenyo, Ninjan Chenya Chichu Dada Nitanjayam, a Chenka Pitelo, a Chenkago TV, a Shintanda Javazi. Nupinya the Mariale, the Chenden, a Zeden, and Mamami Javazi, eh? Calipio Gemare. Nemananga noji, a Yasemiana Nashijaro, Aria, the Muri Mete, Dangaro, Pono, E. Karuna, the Mado Pie. Nyamanangan Nangandado, Senior Kimbio Chanda Yaong, Adamasibi, Kinlo, where Karuna, the Madovi, getting so shock beat on Munan Jabazi on the D. Yeranamia, Domai, Mahagruna, that door, Doja. Nyamananganoji, Amyanzon, Long Chong Lula, Yen Chan Tayado, Shwebido, Nangano Digi, Chibazi the D. Okay, Pirulia, the love Babino. ပြီးတော့အစားဆုံးကြည့်ပေးတဲ့သူရောက်ဆိုင်ကို2 ways Jesus တင်ပါတယ်ခင်ဗျာကျွန်တော်နောက်ထပ်ပြီးတော့ဒီဘုတ်တင်တဲ့ဘုတ်နဲ့ပြန်တွေ့ကြမယ်နော်အားလုံးပဲ God bless you all